ဟုတ်ကဲ့အားလုံးပဲမင်္ဂလာပါဗျ။ကုန်းဗလော့မှာပြန်လဲဆိုဆိုလိုက်ပါတယ်ဗျ။အာဒီကနေ့ကတော့ကျွန်တော်ဒီဗောအမေရိကန်မှာကြောင်းလာတက်မယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီပတ်တိုင်းဂျော့တွေလုပ်လို့ရလားမရလားလုပ်လို့ရတယ်ဆိုရင်ကျွန်တော်တို့တစ်ဖက်ကိုဘယ်နှနာရီနှုန်းနဲ့လုပ်လို့ရလဲပြီးကျွန်တော်တက်ဆိုရီတနာရီကိုကျွန်တော်တို့ဘယ်လောက်လောက်ရနိုင်လဲအာပြီးလို့ရှိရင်ဘယ်လော
โอเคจนเราบล็อกมาสักเลยมาจนเราเนี่ยเลยอินโทรเลยเนี่ยเปลี่ยนจนเราเนี่ยเลยเซตเตอร์มาจ้องแต่งนี่แบบเลยเซตเตอร์มาจ้องแต่งเนี่ยจนเราเนี่ยเลยจ้องตรงลาไปดอกจนเราล้อเสียเราดีเวอร์มอนต์สเตทมาชีพจนเราบาลานซ์ซิตี้วะจนบาลานซ์เดิมอยู่ยาวเนี่ยวะล้อเสียจนเราโดนมาวะจนล้อเสียจ้องไปดอกพาร์ทไทม์จ็อบเลยเล่นเนี่ยจนเราที่ไหนไม่พอเนาะใช่นี่นี่นะวะเบียมาเราบลูโร่มาชีพพาร์ทไทม์จ็อบเลยเล่นเนี่ยนะพี่ป่ะ
time job လုပ်လို့ရမရပါတော့ဆိုတော့ part time job လုပ်လို့ရပါတယ်ဆိုလို့ရှိရင်လုပ်လို့ရတယ်ဆိုရင်ကျွန်တော်တို့ဘလောက်လောက်ထိလုပ်လို့ရလဲပေါ့နော်အာအဲ့ဒါကတော့ကျွန်တော်တို့ဒီပေါ့အာသူရတကယ်တရားဝင်သတ်မှတ်ထားတော့ကျွန်တော်တပတ်ကို9:20လုပ်လို့ရတာပေါ့နော်ဆိုလို့ရှိရင်ကျွန်တော်တို့9:20လုပ်လို့ရပြီဟုတ်တယ်ဆိုလို့ရှိရင်ကျွန်တော်တို့ဘလို့နေရာတွေမှာကျွန်တော်အလုပ်လုပ်လို့ရလဲဘလို့မျိုးတွေနဲ့ကျွန်တော်အလုပ်လုပ်လို့ရလဲဆိုတော့အဲ့ဒါကျွန်တော်ပြောပြပြောပါဆိုလို့ရှိရင်အဓိကတော့ကျွန်တော်အလုပ်လုပ်လို့ရတဲ့နေရာတော့ကျွန်တော်ကျောင်းရဲ့ campus ထဲမှာကျွန်တော်အလုပ်လုပ်လို့ရတာပေါ့နော်ဒါကတော့တရားဝင်အလုပ်လုပ်လို့ရတာပေါ့အာဆိုလို့ရှိရင်ကျွန်တော်အဲ့ဆိုလို့ရှိရင်ကျွန်တော်အမေရိကဆိုမြန်မာပြည်ကနေအမေရိကကိုလာမယ်ဆိုလို့ရှိရင်ကျွန်တော်တစ်ခါတည်းအလုပ်လုပ်လို့ရပြီလားကျွန်တော်အမေရိကရောက်ပြီးရတယ်တစ်ခါတည်းအလုပ် time join မယ်ရမလားဆိုလို့ရှိရင်တော့မရသေးပါဘူးပေါ့နော်ကျွန်တော်လည်းရောက်ရောက်ချင်းတော့ကျွန်တော်အလုပ်လုပ်ဖို့ကျွန်တော်စူးစမ်းနေပါတယ်ကျောင်းမှာဒါပေမဲ့ကျောင်းမှာဘယ်လိုပြောလဲဆိုလို့ရှိရင်ပထမဆုံးရောက်တဲ့3လကတော့ quarter တစ်ခုပေါ့နော်first quarter မှာတော့ကျွန်တော်အလိုလိုလိုမရအောင်လို့ပြောတာပေါ့နော်တမားဆုံး quarter အလိုလိုလိုမရဘူးပြီးမှ second quarter နောက်မှာကျွန်တော်အလိုလိုလိုရတာပေါ့ဆိုလို့ရှိရင်ပထမဆုံး quarter ကျွန်တော်3လလောက်ထိကြာတယ်ဆိုတော့ကျွန်တော်3လတိတိကတော့အလိုလိုလိုမရဘူးနဲ့ဒီတိုင်းပဲကျွန်တော်တို့နေရမှာပါ3လပြီးမှ second quarter ရောက်မှာကျွန်တော်တို့အလိုစားလို့လို့ရမှာပေါ့နော်ဆိုလို့ရှိရင်ကျွန်တော်ဘယ်လိုမျိုးအလိုတွေလို့လို့ရလဲဆိုလို့ရှိရင်ကျွန်တော်တို့အလိုတွေကတော့ကျောင်းမှာရှိတဲ့အလိုတွေပေါ့နော်ဥပမာဆိုလို့ရှိရင်ကျွန်တော် library မှာကျွန်တော် helper အနေနဲ့လုပ်မှာလားဒါမှမဟုတ်တခြားနေရာတွေမှာလုံမှာလားအဲ့လိုမျိုးကျူတာတွေလုံမှာလားဆိုတာတော့ကိုယ့်ရဲ့အရေးချင်းပေါ်မူတည်တာပေါ့ဆိုလို့ရှိရင်တခါတည်းလှုပ်လို့ရလားဆိုရင်တော့မရဘူးခင်ဗျားတို့ဘာအလုပ်ပဲလှုပ်ချင်လို့ချင်ဒီအလုပ်တွေမလှုပ်ခင်မှာဟိုခင်ဗျားတို့ဒီအကြောင်းအနေအင်တာဗျူးခေါ်လိုက်မယ်ပေါ့နော်အဲသူတို့အကြောင်းအနေသူတို့ပြောလိုက်မယ်ငါတို့အကြောင်းမှာဒီ job တွေရှိတယ်လှုပ်ချင်လို့ရှိရင်ကျွန်တော်တို့လာလို့ရတယ်ဆိုလို့ရှိရင်မလှုပ်ခင်မှာကျွန်တော်အင်တာဗျူးအရင်ဆုံးယူပါတယ်အင်တာဗျူးယူပြီးမှအဲ့ဒီအင်တာဗျူးအောင်ပြီဆိုလို့ရှိရင်မှကျွန်တော်တို့ကျောင်းရဲ့ job တွေလုပ်လို့ရတာပါဒီတိုင်းပဲလွယ်လွယ်လေးနဲ့တွားလို့လုပ်ချင်တယ်ဆိုတဲ့အနေနဲ့တခါလေးလုပ်လို့မရဘူးပေါ့ဆိုလို့ရှိရင်ပထမတစ်ချက်ကကျွန်တော်တို့3လလောက်ကြာမယ်အလုပ်လုပ်ဖို့အတွက်ဆိုလို့ရှိရင်ကျွန်တော် interview တွေပါလေးလုပ်မယ်ပေါ့နော်ဆိုလို့ရှိရင်အလုပ်ကတော့ခုနကကျွန်တော်ပြောတဲ့အတိုင်းပဲဒီ library မှာတော့အဲ့လိုသူတို့ကျောင်းမှာလိုအပ်တဲ့နေရာတွေမှာသူတို့ခင်ဗျားတို့အလုပ်ပေးလိမ့်မယ်ပေါ့နောက်ဆိုလို့ရှိရင်ကျွန်တော်တို့တနအီကိုဘယ်လောက်ရလဲဆိုတာကတော့ဒီပေါ့ကျွန်တော်တို့state ပေါ်မူတည်ပြီးတော့သူတို့ရဲ့တနအီကို minimum ဘယ်လောက်ပေးရလဲဆိုတော့အဲ့နဲ့ပတ်သက်ပြီးတော့ရှိတာပေါ့နော်ကျွန်တော်ဇယားလေးကိုဒီမှာကျွန်တော်ပြပါမယ်ဒီနေ့မှာကျွန်တော်ဇယားလာမှာပါအဲ့ဒီဇယားထဲမှာကျွန်တော်ကြည့်လို့ရတာပေါ့နော်ဆိုလို့ရှိရင်ဒါ state ပေါ်မူတည်ပြီးတော့သူတို့ minimum တနအီကိုဘယ်လောက်ထိပေးလဲဆိုတာနဲ့ပတ်သက်ပြီးတော့ဒီမှာသူတို့ရှိတယ်ပေါ့နော် state ပေါ်မူတည်ပြီးတော့ best state မှာတော့ minimum ဘယ်လောက်ရှိရမလဲ best state မှာတော့ minimum ဘယ်လောက်ရှိရမလဲဆိုတာနဲ့ပတ်သက်ပြီးသူတို့ရှိတာပေါ့နော်ဆိုလို့ရှိရင်အဲ့ဒီဇယားလေးကြည့်ပြီးတော့လို့ရှိရင်တော့နားလဲမယ်ထင်ပါတယ်ပေါ့ဆိုလို့ရှိရင်ကျွန်တော်တို့ကျွန်တော်ရဲ့တငယ်ချင်းတယောက်ကိုအဲလိုပေါ့မေးတဲ့အချိန်မှာကျွန်တော်တငယ်ချင်း part time job လုပ်နေတာပေါ့ကျွန်တော်ဒီ last quarter မှာလည်းကျွန်တော် part time job မလုပ်ခဲ့လိုက်ရအောင်ဒီတိုင်းပဲကျွန်တော် enjoy မဲ့လုပ်ပြီးတော့ဒီတိုင်းပဲကြောင်းမဲ့တက်တယ်ပြီးကျွန်တော်ရဲ့ဆောင်းမှာပဲ focus လုပ်ပြီးတော့ကျွန်တော် part time job ကတော့ကျွန်တော်လုပ်လိုက်ရပြီပေါ့ဆိုတော့ရှင်ကျွန်တော်တို့အဲလိုပေါ့တနအီကိုကျွန်တော်တို့ဘလောက်လောက်ထိရလဲဆိုလို့ရှင်ကျွန်တော်တငယ်ချင်းကတော့သူကတော့တနအီကို $14ရတယ်ပေါ့ဆိုလို့ရှင်အဲကျွန်တော်တို့$14ရလဲဆိုလို့ရှင် $14ကိုတပတ်ကိုကျွန်တော်20ပေါ့အဲတပတ်ကို20ဆိုလို့ရှိရင်ကျွန်တော်တို့အဲ14အမြောက် 20 ဆိုလို့ရှိရင်ကျွန်တော်တို့တပတ်ကိုကျွန်တော်တို့280ရတယ်ပေါ့280ရတယ်โอเค280ဆိုလို့ရှိရင်တစ်လားဆိုလို့ရှိရင်ကျွန်တော်တို့280အမြောက်4နဲ့မြောက်လို့ရှိရင်ကျွန်တော်တို့1120ရပါတယ်ဒါကခင်ဗျားတို့ရဲ့တပတ်sorry တစ်လားဝင်ငွေပေါ့နော်ခင်ဗျားတို့တစ်လားဝင်ငွေက1120ရှိတယ်ပေါ့ဆိုလို့ရှိရင်ကျွန်တော်တို့ဟုတ်ပါပြီတစ်လားဝင်ငွေက1120ရှိပြီဆိုတော့ကျွန်တော်တို့ကျောင်းစေးနဲ့အတုံးစေးကို recover ဖြစ်နိုင်လားတစ်ချက်ပြန်စဉ်းစားရမှာပေါ့နော်ဆိုလို့ရှိရင်ကျွန်တော်တို့ recover ဖြစ်နိုင်ဖို့အတွက်ဆိုလို့ရှိရင်
ကျောင်းဈေးကဘယ်လောက်ရှိဖို့လဲလိုတာပေါ့အခုကတော့ကျွန်တော်ရဲ့ကျောင်းနဲ့ပဲကျွန်တော် Hobby, Jones Ega Rigor Mapinam. So, Nazi solution, host family money lotion, Genoa, host family money lotion, allow Quania, Nasenga, Tower of Quania Naze, Jonga campus money mason, allow Dolakuya. Solution, Camaro, the la part time job loaded Pasanga, Camaro, Nazi to Hubia, Camaro Rigor Pianamare, Akelo, Quania Nasenga, so are Quania Nasenga and Camaro, a host family money lotion, or Camaro. A host family man who bought the talent solution. Come out, Nazias, Alu, Nebu, Nilution, Sabo Taubu, the away day show, Banya solution. Get the Namashiro, come out, Chongye, a host family, yeah, Peter Service Never, I'm a yet a Sataurisa, a ya Usa, you never come out, manage Loma solution, or the general town Tayan Nasea, general Sabu Ne, Nebu, Sin, Pirabo, a Yamasau, a Pia Sasamasau, host family, yeah. ကျွန်တော်တို့ကျွေးတဲ့ဥစ္စာတွေနဲ့ကျွန်တော်တို့စာမယ်ဆိုရင်ဒါအဆင်ပြေတယ်ပြဿနာမရှိတော့ဘူးအဲ့ဒါဆိုရင်အားလုံးအဆင်ပြေသွားပြီအဲ့ဒါဆိုကျွန်တော်တို့နေဖို့နဲ့စားဖို့ကအဆင်ပြေပြီအကယ်လို့ခင်ဗျားတို့ကကျောင်းရဲ့ကမ်ပတ်စ်မှာနေမယ်ဆိုလို့ရှိရင်ကျောင်းရဲ့ကမ်ပတ်စ်ကတလောက်ဒေါ်လာ900ပေးရတယ်အဲ့ဒီမှာကျွန်တော်တို့စားဖို့တောက်ဖို့လည်းကိုယ်တိုင်ကိုယ့်ရဲ့
900 လောက်ရှိမယ်နေစည်းက 900 လောက်ရှိမယ်ဆိုလို့ရှိရင်ခင်ဗျားတို့တုံးနိုင်တယ်ခင်ဗျားတို့မှာကျန်တာ dollar 200 something လောက်ပဲခင်ဗျားတို့မှာကျန်တယ်ဆိုလို့ရှိရင် 8 dollar 200 ကျော်လောက်နဲ့ခင်ဗျားတို့တစ်လလုံးခင်ဗျားတို့ manage လုပ်နိုင်မှာလားလုပ်နိုင်လို့ရှိရင်ပြဿနာမရှိဘူးအဲ့ဒါဆိုရင်ခင်ဗျားတို့လုပ်လို့ရတယ်အဲ့ဒီမှာဒါတော့ခင်ဗျားတို့ပုံမူတည်ရဖို့မနက်စာဆိုင်ရမယ်နေ့လည်စာဆိုင်ရမယ်ညစာဆိုင်ရမယ်ဘယ်လိုခြွေတာနိုင်မှာလဲခြွေတာနိုင်တယ်လို့ခင်ဗျားတို့အရင်ချုပ်ပြီးခြွေတာရင်တော့ခြွေတာနိုင်တာပေါ့ဆိုလို့ရှိရင်ဒါတော့ခင်ဗျားတို့ပုံမူတည်တယ်ကျွန်တော်ကတော့မရဘူး ကျွန်တော်တော့ထွက်ဘက်ကိုအနည်းဆုံး150အားဆက်လောက်ထိကျွန်တော်ရအသုံးစေးရှိတယ်ဗျာဆိုလို့ရှိရင်ကျွန်တော်စတော့ဘလုံးမအဆင်မပြေဘူးဆိုလို့ရှိရင်ခင်ဗျားတို့အလောက်ထိကာဝယ်လုပ်နိုင်တယ်ခင်ဗျားနေရ900လောက်နဲ့ကာဝယ်လုပ်နိုင်တယ်ဆိုလို့ရှိရင်နေစည်းနဲ့စားစည်းကတော့ခင်ဗျားတို့ part time job လုပ်ပြီးတော့ခင်ဗျားတို့ကာဝယ်ဖြစ်နိုင်တယ်ဆိုလို့ရှိရင်ကျောင်းစေးကတော့ဘလုံးမကာဝယ်မဖြစ်နိုင်ဘူးဆိုလို့ရှိရင်ခင်ဗျားတို့စဉ်းစားကြည့်ရမှာ1000 1000ကျော်လောက်ကတော့ အပြင်းနဲ့စပို့ရှိဖို့လိုလို့ပြီးပေါ့နော်ဒါကတော့ကျွန်တော်ဒီဂျန်နရယ်ပြောပြတာပေါ့နောက်ထပ်တစ်ချက်ကပါရှိသေးလဲဆိုတော့တချို့တွေကအကြောင်းမှာအလုံးမလုပ်ဘဲနဲ့အပြင်မှာအလုံးလုပ်တဲ့လူတွေလည်းရှိတယ်ဆိုလို့ရှိရင်အပြင်မှာအလုံးလုပ်တဲ့လူကဘယ်လောက်ထိဘယ်လောက်ရလဲဆိုလို့ရှိရင်တော့ဒါကတော့ကိုယ့်ပုံပဲမူတည်တယ်ဗျကိုယ့်ပုံမူတည်တယ်ဆိုတော့ကိုဘယ်လိုမျိုးအလုံးမှသွားပြီးဝင်
ော့မဟုတ်ဘူးကွာတကယ်တမ်းဆိုလီဂယ်တော့မပေးထားဘူးចောင်းမတက်အောင်လို့မှအပြင်မှာအဲ့လိုမျိုးအလိုလိုလို့ရတယ်ဆိုတော့လီဂယ်တော့မပေးထားဘူးပေါ့နော်ဆိုလို့ရှိရင်တချို့တွေကတော့တချို့ဆိုင်တွေကလည်းမျိုးចောင်းသားတွေကိုပေးတယ်လို့မျိုးဘာမှမရှိလဲပြဿနာမရှိဘူးဒါမှဒီတိုင်းပေးတယ်ဆိုလို့ရှိရင်ကျွန်တော်တို့ចောင်းမှာအလိုလိုလို့ရှင်ဘာတစ်ခုအကျိုးရှိလဲပေါ့ကျွန်တော်ចောင်းမှာအလိုလိုလို့ရှင်ကျွန်တော်တို့ social security number ပေးပါတယ်ကျွန်တော်ဒီ social security ကဘယ်လောက်ထိ benefit ပေါ့ဘယ်လောက်ထိအကျိုးရှိလဲဆိုလို့ရှိရင်တော့ကျွန်တော်တို့ဒီမှာဘာပဲလို့လို့ဒီ social security ကလိုတာပေါ့ဥပမာကျွန်တော်တို့ဒီ part time အနေနဲ့ခင်ဗျားတို့ဒီပေါ့ delivery လုပ်ချင်တဲ့ဒီ DoorDash ပေါ့ DoorDash ကတော့အရင်နာမည်ကြီးရောဒီ DoorDash တို့ Uber Eats တို့အဲ့လိုမျိုးတွေကျွန်တော်တို့ခင်ဗျားတို့လုပ်ချင်တယ်ဆိုလို့ရှိရင်ဒီ social security ကအရင်ကိုလို့အဲ့လိုမျိုးတွေကလိုတာပေါ့အဲ့ဒါတွေရှိမှပဲခင်ဗျားတို့လုပ်လို့ရမှာဥပမာခင်ဗျားတို့နောက်တစ်ခုဥပမာအနေနဲ့ပြောလို့ရှိရင်ခင်ဗျားတို့ Bitcoin တွေပါတယ်အဲ့လိုမျိုးသုံးချင်တယ်ဒီကျွန်တော်တို့ဒီပေါ့ဒီပေါ့အေးပေါ့အဲ့လိုမျိုး Bitcoin တွေပုံစံမျိုးဒီကျွန်တော် stock market မှာ invest တွေလုပ်ချင်တဲ့ဘာညာအကောင့်တွေဖွင့်ချင်တဲ့ဆိုရင်လည်းကျွန်တော်ဒီ America မှာဒီ social security ကလိုတယ်ပေါ့ဒါတွေနဲ့ကျွန်တော်တို့ထည့်ရမှာပဲကျွန်တော်တို့ဒါတွေ invest လုပ်လို့ရမှာပေါ့ဆိုလို့ရှိရင်အဲ့ဒီ social security ဆိုတဲ့အရာတကယ်တော့အရန်ကိုတန်ဖိုးရှိတဲ့အရာပေါ့နော်ကျွန်တော်တို့ကအပြင်မှာအလုပ်လုပ်မှန်ဆိုလို့ရှိရင်တော့အဲ့လိုမျိုးတွေတော့ကျွန်တော်တို့ပေးမှာမဟုတ်ဘူးဆိုလို့ရှိရင် number 1ကျွန်တော်တို့ကြောင်းမှာအလုပ်လုပ်ပြီဆိုလို့ရှိရင်တော့ဒီအရာတွေတော့ကျွန်တော်တို့ရမှာပေါ့ဒါတော့ဘလောက်လောက်အတွင်ရလဲဆိုတော့ဘလောက်လောက်အတွင်ရလဲဆိုတော့ဒါတော့အချိန်တီးကြတော့ပြောလို့မရအောင်ဒါကတော့ကျွန်တော်တငယ်ချင်းမေးတဲ့အချိန်မှာသူတို့ကတယောက်နဲ့တယောက်နဲ့မတူဘူးတဲ့အချိန်ကတော့တယောက်နဲ့တယောက်နဲ့မတူဘူးပေါ့ကွာသူအချိန်နေပုံမူတီးပြီးတော့သူတို့ပေးတာပေါ့နော်ဆိုလို့ရှိရင်အဲ့လိုမျိုးပေါ့
ကျောင်းမှာအလုပ်လုပ်နေတာအဲ့လိုမျိုးရတာပေါ့ဆိုလို့ရှိရင်တော့ကျွန်တော်ပြောချင်တာဒီပေါ်ကျွန်တော်အရင်လာမေးတာပေါ့နော် cover ဖြစ်လာ cover ဖြစ်လာဆိုလို့ရှိရင်စားဖို့နဲ့နေဖို့အတွက်လာပါတော့ကျွန်တော်တို့ cover ဖြစ်နိုင်တယ်အာကျောင်းဈေးအတွက်ကြီးရတော့ကျွန်တော်တို့ cover ဖြစ်ဖို့ကတော့အာမလွယ်ဘူးပေါ့နော်ဆိုလို့ရှိရင်ပြောချင်တာကကျွန်တော်တခုထပ်ပြီးပါပြောချင်တယ်ဆိုလို့ရှိရင်ဟိုလိုပေါ့ဟိုမနိုင်တဲ့ဝင်တော့အရင်တော့မထန်ခိုင်းစေချင်ဘူးကွာတင်လားအမေရိကဆိုပြီးအရင် crazy ဖြစ်ပြီးတော့ဟိုလိုပေါ့မနိုင်တနိုင်နဲ့တော့မလာခိုင်းစေချင်ဘူးပေါ့နော်ဘာလို့ရှင် part time job လုပ်တာလုပ်ပါဟုတ်ပါပြီဒါပေမဲ့ကိုကဒီမှာအလိုလိုဖို့လာတာမဟုတ်ဘူးကွာတကယ်တမ်းကိုကပညာလာတင်တဲ့တင်ဖို့လာတာဆိုတဲ့အတွက်ကျွန်တော်ဘလို့ဖြစ်လဲဆိုရှင်ကိုရဲ့ပညာကြီးအတွက်လည်းအချိန်ကြီးပေးရတယ်ကွာဟိုဒီမှာတည့်ရဲ့အတိုင်းအင်စာတွေအရင်ပေးတယ် assignment တွေပေးတယ်ကွာဆိုလို့ရှင်အရင်ပညာကြီးဘက်ကိုလည်းအရင် run ရတယ်ဗျာတင်မလားပညာကြီးကိုလည်းနည်းနည်းလေးအားဆိုင်ပြီးတော့ကျွန်တော်လုပ်ရတဲ့အတွက်အဲ့လိုမျိုးခင်ဗျားတို့ထင်လိုမျိုးအရင်ငါဒါကြီးလုပ်မယ်ဘလို့မဆိုရအောင်ရှာမယ်ဆိုတဲ့အတွေးကြီးနဲ့တော့လာဘူးကတော့လာမယ်ဆိုရင်ဒီမှာလည်းနည်းနည်းဒုက္ခရနိုင်တယ်ပေါ့နော်အဲ့ဒါမျိုးကျွန်တော်ကြိုပြီးတော့ပြောပြတာပေါ့အာကျွန်တော်ပြောချင်တာအရင်ကမဖြစ်လို့ရှိရင်ဒီအမေရိကမဟုတ်ဘဲတခြားဒီ education အတွက်တကယ် education ကိုလိုချင်တယ်ဆိုရင်တော့ဒီတခြား education တွေကောင်းတဲ့နိုင်ငံတွေအများကြီးရှိတာပေါ့နော်ဥပမာဒီဆေးချိုချိုလေးနဲ့ education ကောင်းတဲ့နိုင်ငံဆိုရင်အိန္ဒိယတွေရှိတယ်ပိုလန်တွေရှိတယ်ဒီတခြားနိုင်ငံတွေအများကြီးရှိတာပေါ့နော်အဲ့လိုမနိုင်တဲ့ဝင်အရင်ဟာဖြစ်ပြီး struggle ဖြစ်ပြီးတော့ဒီမှာအရင်ဒုက္ခတွေခံပြီးတော့ဒီမှာကြီးတော့ခင်ဗျားတို့အဆင်ပြေတော့မယ်လို့တော့ကျွန်တော်မထင်ဘူးပေါ့နော်အာတော်တော်များအဲ့လိုမျိုးဖြစ်ပြီးတော့လာတဲ့လူတွေတော်တော်များဒီမှာရောက်လို့ရှိရင်ကြောင်းမတက်ဖြစ်တာများပါတယ်ဘာလို့လဲဆိုလို့ရှိရင်အာခဏလေးအတွက်ပဲအလုံးလုံးနိုင်ပြီးတော့နောက်ပိုင်းမှာကြောင်းနဲ့အလုံးနဲ့ဘလုံးမှမနိုင်မဲနဲ့ပေါ့နော်ဘာလို့ဆိုအိမ်ကလုံးဝမပို့ငါဒီမှာပဲရှာမယ်ဆိုပြီးတော့လာပြီးတော့ဒီမှာလာတဲ့ချိန်မှာမရှာနိုင်မဲနဲ့ကြောင်းထွက်သွားပြီးတော့အဆိုင်လန်ခံသွားတဲ့လူတွေအများကြီးရှိတာပေါ့နော်အဆိုင်လန်ခံတဲ့လူတွေကျွန်တော်နိုင်ငံသားခံယူပြီးတော့အလုပ်ပဲဒီမှာဆက်လုပ်ပြီးတော့ကြောင်းထွက်သွားတဲ့လူတွေအများကြီးရှိတာပေါ့ဆိုလို့ရှိရင်ကျွန်တော်ပြောချင်တာတကယ်တမ်းတကယ်ကိုကြောင်းတက်ဖို့လာမယ်ဆိုလို့ရှိရင်တော့ကိုယ့်ရဲ့ budget ကိုတစ်ချက်ချိန်ဖို့တော့ကျွန်တော်ပြောချင်တာပေါ့ကို budget ကိုတစ်ချက်ချိန်ပြီးမှအဲ့အရှင်းနောက်တခြားလေးကြည့် okay ငါအဆင်ပြေနိုင်မလားငါအတုံးစေးကဒီလောက်ကျောင်းစေးကဒီလောက်ဒီလောက်ရှိတယ်ငါမိဘဘယ်လောက်ထိ support လုပ်နိုင်လဲငါအလုပ်လုပ်ရင်ဘယ်လောက်ထိရနိုင်လဲအဲ့ဒါတွေအကုန်လုံးချင်းချိန်ပြီးမှပဲတကယ်ကျောင်းတက်မဲ့လူကတော့အဲ့လိုမျိုးလုပ်ဖို့ကျွန်တော်အချံပေးချင်တယ်ဘာလို့လဲဆိုလို့ရှိရင်ကိုကဒီမှာလာတာပညာအထွက်လာပြီးတော့ဒီရောက်တဲ့ချိန်မှာအဲ့လိုပြဿနာတွေဖြစ်ပြီးမှပဲခင်ဗျားတို့အိမ်မက်တွေကျွန်တော်မပြတ်စည်းစေချင်လို့ကျွန်တော်ဒါဟုတ်တော့ဒီမှာကျွန်တော်ထည့်ပြီးပြောပြတာပေါ့နော်ဟိုလိုမျိုးတခြားဟိုအမေရိကမလာခိုင်းစေချင်လို့လားဘာလားညာလားတော့မဟုတ်ပါဘူးဒါကတော့အဲ့လိုမျိုးစိတ်မရှိပါဘူးကျွန်တော်အဲ့လိုမျိုးလူတွေကိုအမေရိကခေါ်ချင်လို့အခုလိုမျိုး vlog တွေရိုက်ပြီးအခုလိုမျိုး information တွေကျွန်တော်ပေးနေတာဒီပေါ်တကယ်ကြောက်တက်ချင်တဲ့လူတွေအတွက်ကျွန်တော်အထောက်အကူပေးအောင်ပေါ့နော်ကျွန်တော်တကယ်ကြောက်တက်ချင်တဲ့လူကျွန်တော်တကယ် support ပေးပြီးတော့ကျွန်တော်လုပ်ပါတယ်အဲ့လိုကျွန်တော်ရဲ့မအားတဲ့ကြားတွေကနေကျွန်တော်ဒီလိုအင်စာတွေရှိတဲ့အလိုရှိတဲ့ကြားတွေကနေကျွန်တော် vlog တွေရိုက် edit တွေလုပ်အချိန်တွေအများကြီးပေးပြီးတော့ဒီလူတွေစီမှာကျွန်တော် information ကျွန်တော်ပေးနိုင်တယ်လို့ကျွန်တော်ပေးတာပေါ့ဒါကတော့ကျွန်တော်တကယ်ကြောက်တတ်မဲ့လူတွေကိုကျွန်တော်အဲ့လိုပေါ့ support ပေးတဲ့တဘောနဲ့ပေါ့နော်ဘယ်ဘယ်ကနေစားလို့ရမယ်မသိတဲ့လူတွေအလိုတွေကိုကျွန်တော်ဥတည်ပြီးတော့ကျွန်တော် vlog တွေရိုက်မှသူတို့ကျွန်တော်လမ်းတွေပြတာပေါ့ဘယ်လိုလုပ်တယ်လဲကျွန်တော်ဘယ်လိုလာခဲ့လဲဆိုပြီးကျွန်တော်ပြတာပါအဲ့ဒါလေးတော့ကျွန်တော်တစ်ချက်ပြောချင်တာပေါ့ဆိုလို့ရှိရင်ကျွန်တော်တို့ကြောက်မတက်ခင်တော့တစ်ချက် budget ကိုတော့ကျွန်တော်တစ်ချက်တော့ချိန်ခိုင်းစီချင်ပါတယ်ပြီးမှပဲကျွန်တော်တို့ဒီလိုလာခိုင်းစေချင်တာပေါ့ဟုတ်ဒီနေ့ vlog တော့ကျွန်တော်ဒီလောက်ပါပဲဆိုလို့ရှိရင်အခုအာအဲ့လိုပေါ့အလောက်လောက်ဆိုလို့ရှိရင်တော့ဒီလောက်ဆိုလို့ရှိရင်တော့ဒီနည်းနည်းရှင်းသွားမယ်ထင်တာပဲတင်လားဒါတော့ဘယ်လောက်လောက်ထိ budget ထိတောင်းရမှာလဲဘယ်လောက်လောက်ထိ save ဖြစ်နိုင်လဲဆိုတော့နားလည်မယ်လို့ထင်ပါတယ်ဆိုလို့ရှိရင်တော့ကျွန်တော် vlog တော့ဒီမှာပဲအဆုံးတက်ပါမှာဗျအခုလို့အဆုံးထိကြည့်ပြီးတော့လဲကျေးဇူးအများကြီးတင်ပါတယ်ဗျနောက် vlog မှာပြန်ပြီးတွေ့လိုက်ရအောင်